ကျွန်တော်ကဒီလိုဖြတ်တန်းကျွန်တော်ကကျတော့ဒီလိုဖြတ်တန်းအဲ့လိုဖြတ်တန်းရတာပေါ့ဟောကလေးဖြတ်တန်းအရင်ကမပြတ်လုံးမပြတ်နေရသေးเนาะကျွန်တောကတော့ဒါဒီလိုမျိုးဖြတ်တန်းရတဲ့ဘဝကိုအရင်ကတည်းကနောက်တော့ဖြတ်တန်းပြန်ပြီဖြတ်တန်းနဲ့ခဏခဏဖြတ်တန်းနဲ့เนาะကျွန်တော်ကဒီလို